မင်္ဂလာပါရှင်2024ခုနှစ်ဩဂုတ်လ14ရက်စက်တာပြင်းနေ့ညပိုင်းလွတ်လပ်တဲ့အရှာတန်RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့ရောအနေစတင်ထုတ်လည်နေပါပြီကျွန်မကခင်ခင်အီးပါRFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည7:00နာရီမှတချိန်ပြန်လည်ထုတ်လွှင့်ပေးနေတဲ့အကြောင်းသိပေးရပါတယ်ဒီနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင် ပြီးခဲ့တဲ့ဩဂုတ်လ17ရက်နေ့ကမြန်မာညီညာရေးစင်တာNPC မှာပြုလုပ်ခဲ့တဲ့အစိုးရညီညာရေးကိုယ်စားလှယ်အဖွဲ့နဲ့နိုင်ငံရေးပါတီ66ပါတီကိုယ်စားလှယ်တွေတွေ့ဆုံပွဲအပြီးပေါ်ထွက်ခဲ့တဲ့ကြေညာချက်ဟာ SNDP ရှန်တိုင်းသားမြတ်ဒီမိုကရက်တစ်ပါတီကဥဆောင်ထုတ်ပြန်ခဲ့တာလို့SNDP ပါတီရဲ့ဥက္ကဋ္ဌဦးဆိုင်အိုက်ပေါင်းကပြောကြားလိုက်ပါတယ် ဒါဟာတိုင်းသားနိုင်ငံရေးပါတီ20နဲ့ဖွဲ့စည်းထားတဲ့MBF ကိုညီနောင်တိုင်းသားပါတီဖက်ဒရေးရှင်းရဲ့သဘောထားဖြစ်တယ်လို့လည်းဦးဆိုင်အိုက်ပေါင်းကပြောပါတယ်။ဩဂုတ်လ17ရက်နေ့ကထုတ်ပြန်တဲ့ကြေညာချက်မှာအပြစ်ခံရစေးရေးစာချုပ်ကိုတိုင်းသားလက်နက်ကိုင်အဖွဲ့တွေအမြန်ဆုံးလက်မှတ်ရေးထိုးကြဖို့နိုင်ငံရေးပါတီများအမိနဲ့တိုက်တွန်းထားတာပါ။ဒါနဲ့ပတ်သက်ပြီး NLD ပါဝင်နိုင်ငံရေးပါတီတို့ကဒီကြေညာချက်ကိုသူတို့သဘောတူညီချက်နဲ့ထုတ်ပြန်တာမဟုတ်ကြောင်းငြင်းဆိုခဲ့ကြပါတယ်။ ဒီတော့တွင်မှာပဲအစိုးရညီညာရေးကိုယ်စားလှယ်အဖွဲ့ကလာမယ့်ဩဂုတ်လ17ရက်နေ့မှာအထူးအစည်းအဝေးတစ်ခုခေါ်ယူဖို့ပြင်ဆင်နေတယ်လို့သိရပါတယ်။နိုင်ငံရေးဆွေးနွေးပွဲတွေအမြန်ဆုံးစတင်နိုင်ရေးအတွက်အစိုးရကိုယ်စားလှယ်အဖွဲ့နဲ့တိုင်းရင်းသားလက်နက်ကိုင်တွေရဲ့ NCCT အဖွဲ့အပြင်တိုင်းရင်းသားနိုင်ငံရေးပါတီအားလုံးကကိုယ်စားလှယ်တဦးစီကိုဖိတ်ကြားပြီးဆွေးနွေးကြမယ်လို့မြန်မာညီညာရေးစင်တာ NPC ကအကြီးတန်းကြံပေးဦးလောက်မောင်ရွှေရRFA ကိုပြောပါတယ်။ ဒါပြင်ဒီဆွေးနွေးပွဲကိုပါဝင်သင့်တဲ့တခြားနိုင်ငံရေးပါတီတချို့ကကိုယ်စားလှယ်တွေကိုဖိတ်ကြားဖို့ဝင်ကြီးဦးအောင်မင်းကစီစဉ်နေတယ်လို့လည်းသိရပါတယ်ရှင်။မြန်မာနိုင်ငံတဝမ်းမှာအစိုးရနဲ့စစ်တပ်ကကျူးလွန်ခဲ့တဲ့ဖြစ်ရပ်103ခုကိုမှတ်တမ်းတင်တဲ့လူအခွင့်အရေးချိုးဖောက်မှုအစီရင်ခံစာတစ်စောင်ကိုထိုင်းနိုင်ငံချင်းမိုင်မြို့အခြေစိုက်လူအခွင့်အရေးမှတ်တမ်းကွန်ရဲ့ ND-Burmaကဒီနေ့ထုတ်ပြန်လိုက်ပါတယ်။လက်နက်ကိုင်ပြည်ပခဖြစ်ပွားနေတဲ့ဒေသတွေနဲ့အပြစ်ခံရစဲထားတဲ့ဒေသတွေပါဝင်မြန်မာနိုင်ငံနေရာအတော်များများမှာ 2016ခုနှစ်ပထမ6လအတွင်းလူအခွင့်အရေးချိုးဖောက်မှုတွေကိုအစီရင်ခံစာထုတ်ပြန်လိုက်တာပါ။ဒီအစီရင်ခံစာမှာညှဉ်းပန်း၂၀တပြက်မှုမတရားဖမ်းဆီးထိန်းသိမ်းမှုအခွန်အောက်ခံမှုအတင်းအဓမ္မခိုင်းစေမှုရွှေ့ပြောင်းခံရမှုတွေလူကုန်ကူးမှုတွေနဲ့အတင်းအဓမ္မပြုကျင့်ခံရတာတွေကိုဒေသအလိုက်မှတ်တမ်းတင်ဖော်ပြထားပါတယ်။ လက်ရှိအစိုးရအနေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့အပြစ်ခံရစဲရေးသဘောတူညီချက်တွေရရှိနေပြီးတိုးတက်မှုတွေရှိနေတယ်လို့ဆိုပေမဲ့ပြည်သူတွေအတွက်လူခွင့်ရေးကာကွယ်ဆောက်ရှောက်ပေးမှုဟာမပြောပါလောက်အောင် နည်းပါးနေတယ်လို့NDBurmaအဖွဲ့ကပြောပါတယ်။လူခွင့်ရေးမှတ်တမ်းကွန်ရဲ့NDBurmaအဖွဲ့ကိုမြန်မာနိုင်ငံကလူခွင့်ရေးလှုပ်ရှားဆောင်ရွက်နေတဲ့အဖွဲ့73ဖွဲ့ပူးပေါင်းဖွဲ့စည်းထားတာဖြစ်ပါတယ်။ မန္တလေးတိုင်းစင်ကူးမြို့နယ်ညောင်ဝန်းကျေးရွာမှာမြေယာပိုင်ဆိုင်မှုအငင်းပွားနေတာနဲ့ပတ်သက်ပြီးဒေသခံတောင်သူတွေနဲ့စင်ကူးမြို့နယ်ရဲတပ်ဖွဲ့ဝင်တွေကြားပြည်ပခဖြစ်ပွားတဲ့အတွက်ဒေသခံလေးဦးထိခိုက်ဒဏ်ရာရခဲ့တယ်လို့သိရပါတယ်။စစ်တပ်ကတင်ဆက်ထားတဲ့မြေယာတွေမှာရွာသားတွေကထုံရက်ခဲ့တာကြောင့်ဝရမ်းထုတ်ခံထားရတဲ့ရွာသား15ယောက်ကိုလာရောက်ဖမ်းဆီးရတာနဲ့ပြစ်ခတ်မ
Kedalu, Tacha, Tita, get only Tiga Jaya Yashige Bare. Cheer up, you carry the net jigon reo, the day pitting set harilo. Yamun Jaya Tita can re up your bare. Sing whom your name, Yamun Jayaga, Lemmy Ega, Dono Jogo, Long Ere, Tongoya, Kunasenda Kunima, Mendelin, Nendrin, Tauba in a Busan Yitaga, then say Gabby, Tongoya goes and Agunima, Great Walk, Communigo, Look Bangway, Rebion Big Bare, Edima. Company, any mea remark, just like you get out, down to the up your body. Begin as on Lagaro, down to the air, any lemmy remark, we out to your catch at it, down to Sangaya go, mune, yet a quagga, sink hog every may, down to the air, do your patient, I'm she at dread, cool, lay out, pansy, da, lule, the abarishan. Sakai dying, shrivel, kay, and gamble, you ma, things I can lay a mere, pian lay yashi, eh, ginger can yard it down to the pian loop, able to, tita can down to the mini, a son of yaka jabare, a refit and our good name, you tongue out, Timpia Tavarish. Sakai dying, shrivel, kay, gamble, jeu, kinune, shrivel, mune, regard, tita can down to the ha, think I yard, lay a mere, pian lay yashi bone, pansy can yard it down to the pian loop, able. Gambleu Mio Lucy Gaia Niarine, Soya Supan Yon Shego,
မနေ့ကကြီးတက်ဆန္ဒပြခဲ့ကြပါတယ်။ဟိုတရားဥပဒေစိုးမိုးမှုမရှိတဲ့အခါတော့အခုကျွန်တော်တို့အကျဉ်းချခံရတဲ့လူတွေကဥပဒေမဲ့အကျဉ်းချခံနေရတာကြောင့်ဒါကြောင့်ဒီနေ့ဆန္ဒဖော်ထုတ်ပွဲကိုဒါနဲ့ပဲကျွန်တော်လုပ်တာ။ဆန္ဒထုတ်ဖော်ခဲ့ကြတဲ့တောင်သူတွေဟာတရားစီရင်ရေးမှန်တိုင်းအုပ်ချုပ်ရေးမှန်တိုင်းတွေရဲ့တောင်သူတွေအပေါ်မှာလှုပ်ဆောင်ပေးမှုတွေကိုအယုံကြည်မရှိတော့
ဒီမန္တလေးတုံးကူပေါ်မှာလွှမ်းမိုးနေတဲ့အရင်မဲကြီးရှိနေတယ်အဲ့တော့ဒီမန္တလေးတုံးကူလုံးကျွန်တော်တို့ကအယုံကြည်မရှိဘူးပြည်သူတွေပေါ်မှာဖိနှိပ်နေတယ်လက်ရှိမန္တလေးတုံးကူလိုပဲကျွန်တော်တို့ကဒါကိုသင်္ကေတနေနဲ့စန့်ကျင်တဲ့အလုပ်မရှိဘူးပြောင်းမေးပါဆင်းမေးပါဆိုတဲ့သဘောနဲ့လက်သုံးချောင်းထောင်တာပါလွန်ခဲ့တဲ့1996ရာကိုးဆက်9ခုနှစ်ကရွှေဘိုလေးကျင်ရေထောက်ဖို့နှစ်တက်ရင်
ပါတယ်အဲ့ဒီအသိခံရတဲ့လေယာမြေတွေကအေကတချို့မှာစစ်တပ်ကကြံစိုက်ပြုတ်ထားပြီးကျန်တဲ့လေအေကတွေကိုတိသားချငားရမ်းထားတယ်လို့သိရပါတယ်တောင်ကလုပ်မရဘူးလို့ခန္ဓာပြင်းကြီးနဲ့လာခဲ့ပါတယ်တနားထိုးတဲ့အိမ်ရောက်ဒီစီလာချင်းလို့ပါကြွက်စကိုင်းတိုင်းရွှေဘိုခရိုင်အတွင်းမှာတက်မတော်နဲ့ဝင်ကြီးဌာနတွေရဲ့လေယာမြေတင်းစီထားမှုဟာအေကနှစ်တောင်းကျော်အထိတင်းစီထားတဲ့အပြင် အသိခံထားရတဲ့လေယာမြေတွေမှာဝင်ရောက်ထွန်ရက်ခဲ့တဲ့တောင်သူ90ခုနှစ်ဦးကိုထောင်ဒဏ်ချမှတ်ပြီးတောင်သူ၄၀၀ကျော်လောက်ကိုလည်းတရားစွဲဆိုထားတယ်လို့ဆန္ဒပြတောင်သူတွေကပြောပါတယ်ခင်ဗျာ RFA သတင်းတောက်ကိုနေမျိုးထွန်းတင်ပြသွားတာပါရှင်ရန်ကုန်တိုင်းအတွင်းကမြို့နယ်၄မြို့နယ်မှာစီတန်းလက်လက်ခွင့်ဆိုင်ရာဥပဒေပုံမှန်ဆက်ရှင်နဲ့တရားစွဲခံထားရတဲ့မိချောင်းကန်တပိတ်စခန်းခေါင်းဆောင်ဦးစိန်တန်းကို အာမခံနဲ့ပြန်လွှတ်ပေးဖို့အတွက်ငွေသိန်း300ကျပ်ပေးသွင်းရမယ်ဆိုပြီးကျောက်တရမြို့နယ်တရားရုံးကဒီကနေ့တောင်းခံလိုက်ပါတယ်ဒီလစနေနေ့ကလည်းဗဟန်းမြို့နယ်တရားရုံးမှာဆွဲဆိုထားတဲ့အမှုအတွက်အာမခံကြီးသိန်း600ပေးသွင်းဖို့ဆုံးဖြတ်ခဲ့ရမှာမပေးနိုင်တဲ့အတွက်ဦးစိန်တန်းကိုအင်းစိန်ချင်းထောင်မှာဆက်ပြီးချုပ်နှောင်ထားတာပါစုစုပေါင်းသိန်း900ပေးနိုင်မှဒီတရားရုံးနှစ်ရုံးကအာမခံရမှာဖြစ
ပြောပါတယ်တင်ငန်းချုပ်မြို့နယ်မိချောင်းကန်ရက်ွက်အပိုင်း၁နှစ်နဲ့၃ငါးတင်းဆက်ခဲမြေရာတွေပြန်လည်ရရှိဖို့အတွက်တပိတ်စကန်းဖွင့်ထားတဲ့တောင်သူတွေပြီးခဲ့တဲ့ဧပြီလကဒေါက်ဆန်းစုကြည်ရဲ့အိမ်ရှိမှာအကူအညီတောင်းခံခဲ့တာနဲ့ပတ်သက်ပြီးတပိတ်စကန်းကောင်းဆောင်ဦးစိန်တန်းကိုဗဟန်းမြို့နယ်တရားရုံးကတရားစွဲဆိုထားပါတယ်ဒါပြင်ဇူလိုင်လ၃၁ရက်နေ့ကလည်းမြန်မာနိုင်ငံကိုရော
ဒီခေတ်ရာပြည်ပပေးတန်းလာတာကြောက်တရာစတဲ့မြို့နယ်တွေကပုံမှန်16နှစ်တရားဆွဲဆိုခဲ့တာဖြစ်ပါတယ်။ချင်းပြည်နယ်ကစန္ဒရိတ်ခပြက်လက်နေတဲ့ဒေသခံတွေအတွက်ဂျပန်နိုင်ငံခြေဆိုင်နီပွန်ဖောင်ဒေးရှင်းကငွေကြေး ဒီကူညီရေကိုချင်းပြည်နယ်ကိုမြို့နယ်မှာပြည်နယ်အစိုးရနဲ့ပြည်ခက်ရဆဲထားတဲ့ချင်းမျိုးသားတက်ဦး CNF တို့ကတဆင့်ဖြန့်ဝေသွားမယ်လို့ CNF တာဝန်ရှိတာဝန်ခံတွေကိုကိုးကားပြီးခုံးနုထောင်ချင်းသတင်းဌာနကဒီကနေ့ရေးသားပါတယ်။မြန်မာနိုင်ငံအနောက်မြောက်ပိုင်းမှာရှိတဲ့ချင်းပြည်နယ်ဟာ ရန်ကုန်တိုင်းလှေကူးမြို့နယ်ကရေပေးတင်ကျွေးရွာတွေကကျေးရွာ၅ရွာကိုနာယီကူညီမှုအသင်းရန်ကုန်ပခိုးမြို့ပရဟိတအဖွဲ့တွေနဲ့ဒုက္ခကုသိုလ်ဖြစ်စေခန်းကဆရာဝန်တွေဒီကနေ့အစားအသောက်နဲ့ကျန်းမာရေးကူညီတွေတွားရောက်ပြီးပေးအပ်ခဲ့ပါတယ်။လှေကူးမြို့နယ်ဂျုံဂျုံကြအဝိုင်းဆန်ပြဘိုးရန်လေးစတဲ့ကျေးရွာ၅ရွာကိုတွားရောက်ပြီးလှူဒန်းခဲ့တာဖြစ်ပါတယ်။ရေပေးတင်ကျွေးရွာတွေမှာအစား
ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရနာခွင့်ပြုပါ။RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်ပြီးတင်ဆက်ပေးမှာပါ။ကျမတို့ RFA ရုပ်မြင့်တန်ကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည7:00နာရီခွဲကနေ9:00အထိည7:00ထုတ်လွှင့်ပေးနေပါတယ်။ဝေဖန်ချန်ပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်။ ရဖေးရုံမြင့်တန်းကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုအစီအစဉ်ဒုတိယပိုင်းမှာတွေ့ဆုံမေးမြန်းချက်တွေနဲ့အပတ်စဉ်အစီအစဉ်တွေကိုဆက်တိုက်ပဲထုတ်လွှင့်ပေးမှာပါအစိုးရနဲ့လွှတ်တော်ပေါ်ပြည်သူတွေရဲ့အမြင်ကိုစစ်တမ်းကောက်ယူခဲ့တဲ့ရန်ကုန်အခြေစိုက်မြမရေးရာတုတေသနအဖွဲ့ရဒီကနေ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်မြမနိုင်ငံမှာပြောင်းလဲတွေစတင်ခဲ့ပြီး
ဒီအစိုးရအဖွဲ့တွေကိုဒီသူစီတနာ၃နှစ်တာကာလအတွင်းကသူစီတနာလောက်ထားတယ်လို့သိရတော့ပါဆရာဆရာတို့အဓိကပါတယ်များတွေးရှိလဲမသိခင်ဗျာအော်အဓိကတော့ဒီလူတို့ကနေပြီးတော့သူတို့ရဲ့အကောင်းမြင်သဘောထားနဲ့စိတ်ချနှံမှုအနေထားကဘလောက်ရှိနေလဲအဲ့ဒီအနေထားတွေကအချိန်နဲ့မျှပြောင်းလဲနေလားဒီနှစ်ချက်ကိုကျွန်တော်အထူးပြုပြီးတော့လေ့လာတာဖြစ်ပါတယ်သူတို့ရဲ့ထားရှိတဲ့သဘောထားဆန္ဒသဘောထားဘယ်လိုများ
index perception index ကျွန်တော်ခေါ်တော့ဒီ perception index ခေါ်တာပေါ့ကျွန်တော်လူတွေရဲ့အမြင်ကိုတွေ့တယ်ညွှန်ကိန်းတွေတွေ့တယ်တနည်းအားဖြင့်အမှတ်ပေးစနစ်ပြန်ပြီးတော့ထောင်းလိုက်ရင်တက်ကနေတရားအမှတ်ပေးတယ်ပေါ့ဗျာအဲ့လိုနဲ့ပေါ်ပြရမယ်ဆိုရင်တော့နားလည်လွယ်အောင်ပေါ်ပြရမယ်ဆိုရင်တော့သမ္မတကြီးကိုလူလူအမြင်ကတော့စကားစားမှာ 33 Okay, the so I play the don't get sound line better be all the Pidu Ludu the water and me blue me she and the camera. Bidu Ludu on my jamma in a but the day sound it in a but then to do legal or a gong that goes so down in a little pure bame. A gong mina be male, gong mina, machine the love web or no. Or jammy I mean, Nanga you be beyond lady, Kisa or Bobido gong mina, Uma Suluraga, solo agenda in Lude Kisa Muri, now the breast freedom. ยาละได้กิษาမျိုးတွေတမင်နိုင်ငံရေးဆိုင်ရာပေါ့ညီနိုင်ဆွေးနွေးအပိုင်းတွေနိုင်ငံတကာဆက်ဆံရေးအပိုင်းတွေအပိုင်းနေဆိုရင်တော့ကျန်တဲ့ပညာရေးကျန်းမာရေးစီဝါရေးတဲ့ပိုင်းလူတွေကတော့ဒါကတော့သူလှုပ်ဆောင်မှုမဆိုးဘူးဆိုတော့အမြင်တော့ရှိပါတယ်တော်တော်လည်းပဲအဲ့လိုမဆိုးဘူးလို့ပြောနေတာတောင်မှသူတို့ရဲ့အမြင်ဆုံးရမှတ်တရားနှစ်ဆယ်ကျော်ပတ်လည်လောက်ဆိုတော့ကြိုးစားအောင်မယ်အများကြီးလူသေး
ဒီလိုတော့ကိုယ်စလဲနဲ့ပတ်သက်ရင်လူ၃ပုံတစ်ပုံလောက်ကဖေမျိုးသားလွတ်တော်ကိုယ်စလဲတွေကိုဖြည်သူလွတ်တော်ပေါ့ဖြည်သူလွတ်တော်ကိုယ်စလဲကိုတည်တယ်ဒီမျိုးသားလွတ်တော်ကိုယ်စလဲနဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စလဲတွေဆိုရင်လူအများစုကမသိတလောက်ပဲတည်တဲ့လူကတဆိုင်ရာမဲဆန္ဒနဲ့မှာဟိုမှာစတုံးစလေးဆန်ရိုင်းတို့အလောက်လေးပဲတအားကိုနည်းတယ်လို့ဒါပြောချင်ပါတယ် โอเคအခုပေါ့လေဆရာတို့ဒီအခုတုံးနေတာကာလကိုလေးလာတဲ့အခါမှာဒီလွတ်တော်ရဲ့ဒီအဆိုးရအဖွဲ့ရဲ့ဒီသမရရဲ့ပေါ့နော်တုံးကူကိုလေးလာတဲ့အခါမှာဒီအခုထွက်ပေါ်လာတဲ့အခြေအနေတို့ရလက်တွေကိုကြည့်ပြီးတော့ဆရာတို့ဒီမမနိုင်ငံရဲ့အခြေအနေကဘယ်လိုမျိုးရှိနေပြီဘယ်လိုမျိုးဖြစ်နေပြီလို့ဆရာတို့သုံးသပ်လို့ရအောင်လို့ခင်ဗျာအဲဤလဲလဲဖြစ်နေတယ်လို့ပြောလို့ရတယ်ပေါ့နော်ဤလဲလ
ten halal, Jumia de over Yala de Miaulu, Kanzaro, General Alu, or Ile Pinis, you know, Savi Shedabu Yaro, the Philippines Hale Shibare, and also Raga Blue Damle, with the Marais Sachola, General, Sachola Damablu Siko and Damle, General Minano, Solo Nangabu and Pionle, O Lomla, CYBU and Pionle, Lulu Siko, or Luru and Mien Damla, and I. CYBU and Pionle, Lobim, Chechen Lang, Yalaga, Yabua, Jaro. ซีวายปิ่นเปียงแลหมู่จองอ่ําแม่นล่ะบ่อนิทามันเห็นบ่โดดๆနိုင်ငံရေးပြည်ပြည်ပြောင်းလဲရေးဟိုတော့လုံးမယ်ဆိုရင်ဥပမာအခုပြောနေတဲ့၄ဘွေဆိုင်ဆွေးနွေးပွဲလို့ဟာမျိုးတွေတော့ငင်းချမ်းရေးကိုရအောင်လုပ်မယ်ကိစ္စမျိုးတွေပေါ့เนาะအဲ့ဒါဆိုရင်တော့လူလူရဲ့အမြင်ကပြန်တက်လာမယ်ထင်ပါတယ်အဲ့လိုတက်လာရင်လူလူဟိုစိတ်ကောင်းတက်ပြီးသူတို့ပူးပေါင်းပါဝင်မှုတွေကောင်းရင်တော့ပြည်ပြည်ပြော
ဒီနေ့ကျွန်တော်တို့ရဲ့သတင်းစာရင်းစခန်းကိုထုတ်လွှင့်ပေးမှာပါ။ထိုင်းမြန်မာနယ်စပ်ကကရင်စစ်ပြေးဒုက္ခတွေဘဝကနေနိုင်ငံရေးလူမှုရေးတချင်းတွေတည်ဆိုပြီးထိုင်းနိုင်ငံရောက်ကရင်တိုင်းရင်းသားတွေကြားမှာထင်ရှားလာတဲ့ကေဖိုးခွားကိုRFA သတင်းတောက်ကိုကြော်သူကတွေ့ဆုံပြီးမြန်ထားပါတယ်ရှင်။ကေဖိုးခွားဆိုတဲ့ကရင်လူငယ်အစိုးရတယောက်နေတယ်ပေါ့လေ။ဒီစစ်ပြေးဒုက္ခတွေဒီစခန်းနေရနေပြီးတော့ ခုလိုကရင်လူငယ်ဆိုတော့တယောက်ဖြစ်လာဖို့အတွက်ကိုဘယ်လိုဖြတ်တန်းခဲ့ရတယ်ဆိုတာလေးအရင်ဆုံးပြောပြပြောပဲဒုက္ခဒေကနေပြီးတော့ကျွန်တော်ဒီမြန်မာနိုင်ငံနဲ့ရောက်ဖို့ကျွန်တော်96ခုနှစ်လောက်မှကျွန်တော်မြန်မာကရင်ပြည်နယ်ဆွေကုတ်ကိုကျွေးရွာမှာကျွန်တော်ရောက်လာပါတယ်မုံမူးစီစောချစ်သူကဒီထောင်လေးကျွေးရွာလေးနေဆက်ကျွေးရွာလေးတွေရွာမှာကျွန်တော်ရောက်လာပါတယ်2004ကစပြီးတော့ကျွန်တော်
ဆိုပြုံးလာခဲ့ပါဗျာလက်ရှိချိန်မှာပေါ့ဒီအစိုးရနဲ့တိုင်းဒေသနဲ့နိုင်ငံဖွဲ့စည်းပြီးပြစ်ခတ်ရေးဆေးအတွက်ကိုဒါကြိုးပမ်းနေတဲ့အချိန်ကာလတော်တော်များပါလေတင်းရင်ဒုက္ခတွေစခန်းမှာရှေ့ကြံနေသေးတဲ့ဒီဒုက္ခတွေတွေရဲ့ဘဝအခြေအနေရောဘယ်လိုဖြစ်တည်တယ်လဲဆိုတာခရင်လူမျိုးတယောက်အနေနဲ့ပြောပြရပါဗျာဟုတ်ကဲ့အခုဆိုလဲကျွန်တော်တို့ဒုက္ခတွေမှာကျွန်တော်တို့တငယ်ချင်
ตัวเราตัวนั้นตะแกจนเราลุบาเวลองเองก็ลุ้มจองตัวเองก็เลยเดี๋ยวเขาลุ้มพี่มาบ้าอันนี้กินยังดูข้าวเด็กสักการณ์นี้มาได้ชีพพี่ปอนี่เลยตัวเราดูข้าวเด็กดีเลยขันซานี่เดียร์เลยอันนี้ทารีดีบ่ดีตัวเราไปลุ้นนี่จ้าเลยตัวลายใส่ใส่ต่อยไปลุ้นขั้วเขยดีชีจ้าเลยอะไรพี่เปียบยาวไปบ้าละโอเคจนเราหูกูจะกูคุณนี่เด็กการนี้เราจะยังรอได้ตัวเจ้า อากูบลูจังเงี้ยมันสุราเราจันโอ้ที่ที่ยามตีนายมาบ้างเนี่ยทำไมจันโอ้โหจันโอ้โหอันยิ่งอ่ะนี่ก็เนี่ยตัดแต่งมาเราสวยโอเคจันโอ้โหอุปยมดูการเดินทางมันดีกว่าเลยสาบุตรสาบุตรมาปุยอาไปแม่ตัวลาเรนี่มาแค่แค่พี่มาเลยครับเนี่ยอากูสวยจันโอ้ตัดดินจ้าเราจันโอ้ดูการเดินทางพี่เต็มเลยจ้าว่าเลยท่านนั่งยันได้พี่เนี่ยขันยูมาจูขันยูไปขันยูเลยพี่รอนั่งยันจ้าทั่วจีนสวยเลยนั่งยันจ้าทั่วไปบ้านเลยแต่ช่วงลู่เรื่อยสวยโอเคอากูด
ပြီးတော့ဒီငញ្ញိုင်းရာဖို့အတွက်ပေါ့လေခင်ပြည်နယ်ကြီးတပြည်လုံးငញ្ញိုင်းရာဖို့အတွက်ဆိုလို့ရှိရင်ဘယ်လိုအကြောင်းအရာတွေဘယ်လိုမြင်မိတယ်လဲဆိုတာခင်ရဲ့အမျိုးတရားအနေနဲ့ဘယ်လိုသုံးသပ်ချင်ပါလဲဗျကျွန်တော်တရားအနေနဲ့ကျွန်တော်ပြောရမှာပဲကျွန်တော်တရားအနေနဲ့ပြောမှဆိုရင်လူမျိုးလူမျိုးတိုင်းပါလေဟုတ်ကဲ့အတားတွေမာနတွေရှိကြပါတယ်ကျွန်တော်တို့ပြည်သူမျိုးသားလို့ပဲပြောမှ
ကျွန်တော်တရားအနေနဲ့ကျွန်တော်မြင်ရသလောက်အားလုံးတစိမ့်တဝန်းထားပြီးတော့ပန်းနဲ့တစ်ခုတည်းထားပြီးတော့ငါတို့ကကျင်းပါဘူးရခရန်ဆိုတဲ့အဲ့ဒီရဲ့ခေါင်းစဉ်တစ်ခုနဲ့တစ်ခုနဲ့လေလောလောပါတယ်ဟုတ်ကဲ့နောက်ထပ်ကျင်းရင်တူတူကြားထဲမှာပေါ့လေဒါကိုကိဖူကရဲ့အောင်မြင်တဲ့တောက်တဲ့သချင်းပါတဲ့သချင်းတွေများရှိုံမလဲအဲ့ဒီသချင်းတွေလည်းတစ်ချက်လောက်သိပြပြီးပါလားဗျ ဘာလဲအကူဘွားမှာချမ်းလာပြီးစာမကုတ်တောက်မကုတ်လည်းလူများများရှိပါတယ်။နော်သူတို့တွေကဒီကျွန်တော်တို့ကင်ပီနယ်တွင်းမှာပညာရေးချိုးတဲ့နေရာတွေရှိပါသေးတယ်၊ရှိနေပါသေးတယ်၊မြင်အောင်ကြည့်ပါအဲ့ဒီပေါ့အေးစာသားလေးနဲ့ကျွန်တော်တောက်ရပါတယ်။လွတ်လပ်တဲ့အားရှာတဲ့ RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါ။
အခုဆက်လက်ပြီးတော့ RFA Radio ကနေနှစ်ပတ်တစ်ချိန်ထုတ်လွှင့်နေတဲ့ဒီမိုကရေစီခီးချမ်းတဲ့ဒေါ်ဆန်းစုကြည်အစီအစဉ်တွေကဒေါ်ဆန်းစုကြည်ရဲ့ဖြေကြားချက်တချို့ကိုတင်ဆက်ပေးပါပါကျွန်တော်တို့ဝိုင်းတော်သားဦးခင်မောင်စိုးကအစီအစဉ်တင်ဆက်ထားပါတယ်ရှင် ချမ်းမြေ့ကြပါရဲ့လားခင်ဗျာဒီမိုကရေစီခီးချမ်းတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်ကိုစတင်ပြစေကျွန်တော်ဒီပတ်ဒေါအောင်ဆန်းစုကြည်ကိုပထမဦးဆုံးမေးခဲ့တဲ့မေးခွန်းကတော့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးမစ္စတာဂျွန်ကယ်ရီရဲ့မြန်မာပြည်ခီးစင်မှာသူပြောဆိုချက်တကိုဒေါအောင်ဆန်းစုကြည်ဘယ်လိုသဘောထားပါသလဲခင်ဗျာသူပြောတာတွေကဟိုကောင်းတာတွေအများကြီးပါပါတယ်ဟိုအခုအခြေအနေမှာဆ
ရှိမဲ့ကိစ္စတွေရတယ်ပြမှာပေါ့အဲလာမဲ့2035ခုတိုင်းတာတွေ့ရှိနိုင်မယ်မှတ်ကြောက်တင်ပွဲဖြစ်လိမ့်မယ်လို့ဂျွန်ကယ်ရီကပြောတယ်ခင်ဗျာဒီကြောင့်ဒေါအောင်ဆန်းစုကြည်လည်းပြောဟုတ်ပါတယ်ခင်ဗျာဒါဆိုရင်အဲ့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးဘယ်လိုတွေမှာဘယ်လောက်တာဝန်ရှိသလဲနောက်ဆက်ဖြည့်စည်းလို့သူတွေရဲ့အန္တရာယ်ကောဘယ်လောက်ရှိနိုင်မလဲခင်ဗျာ ဒီရွေးကောက်ပွဲတစ်ခုနဲ့ပတ်သက်လို့ဆိုလို့ရှိရင်နံပါတ်1တာဝန်ရှိတာတော့ရွေးကောက်ပွဲကော်မရှင်ပေါ့နောက်ပြီးတော့လေဒီရွေးကောက်ပွဲတစ်ခုကတရားမျှတဖို့လွတ်လပ်ဖို့ဆိုလို့ရှိရင်ဒီနိုင်ငံရဲ့တရားဥပဒေစိုးမိုးရေးအခြေအနေနဲ့အများကြီးဆိုင်တယ်အဲ့တော့တရားဥပဒေစိုးမိုးရေးကြည့်အောင်လုပ်ရမယ်အစိုးရမှာလည်းတာဝန်အများကြီးရှိပါတယ်နောက်ဒီနေ့ကအလုံးတရားမျှတမယ်လွတ်လပ်မယ်ဆိ
ပြည်တော်စုဝင်ကြီးဦးအောင်မင်းဦးဆောင်တဲ့ပြည်တော်စုညီညာရေးကော်မတီကနိုင်ငံရေးဆွေးနွေးပွဲတွေကျင်းပနိုင်ရေးအတွက်မူပေါင်းတွေချမှတ်ဖို့ကြိုးစားနေတယ်လို့ကျွန်တော်ကြားပါတယ်အဲ့ဒါတိုင်းနာပါတီအဖွဲ့အစည်းအလုံးနီးပါးကလည်းလက်ရှိညီညာရေးလုပ်ငန်းစဉ်တွေမှာဒေါအောင်ဆန်းစုကြည်ပါဝင်ဆောင်ရွက်မယ်ဆိုရင်ဒီတဲ့ပုံမှုအရှင်ကောင်းလာမယ်လို့သဘောထားရှိကြောင်းသိရပါတယ်ခင်ဗျာဒေ
ပါဝင်ပြီးတော့ကူညီဖို့ဆောင်ရွက်ဖို့အဆင်ပြေမှာပဲဒါပေမဲ့လည်းကာယကံရှင်တွေကလည်းပါဝင်စီခြင်းမှာထိရောက်နိုင်မှာပေါ့လေဟိုပါစီခြင်းလို့ရှိရင်လည်းတချင်းတစ်ခါမှသူတို့တရားဝင်ဖိတ်မှာပေါ့အဲ့ဒါပဲကြည့်ရမှာပေါ့မြန်မာပြည်မှာသတင်းမီဒီယာသမားတွေကိုစီးပွားရေးသမားတွေကနှီးမျိုးဆုံးနဲ့စီယုံပြီးသူတို့အလို့ကြသတင်းတွေပေါ်ပြဖို့အတွက်လှုပ်ဆောင်နေတာဟုတ်မကြာခဏကြားရတယ်ခင်ဗျပ
စာနယ်ဇင်းကျင့်ဝတ်နဲ့မကိုက်ညီတဲ့အတွက်ဆိုပြီးအေပီသတင်းတော့ကတော့အဲ့ဒီလက်ဆောင်ကိုပြန်ပေးခဲ့တယ်လို့ကျွန်တော်တို့ကြားပါရတယ်။တကယ်တော့မြန်မာပြည်ကသတင်းသမားတွေအနေနဲ့လုတ်တဲ့နုနယ်သေးလို့မသိကြဘူးဆိုရင်တော့နိုင်ငံတကာမှာစီးပွားရေးလုတ်ကိုင်နေတဲ့ကုမ္ပဏီတွေကတော့ဒီလိုလုံလီလုံဟာမှားရင်ကြောင့်သိနိုင်ပါတယ်ခင်ဗျာ။သတင်းသမားတွေကိုအလားတူအတုံးချမဲ့ပြဿနာဟာစီးပွ
ဒီလိုကိစ္စတွေကတကယ်တော့ဗမာပြည်တမီးထဲမှာဖြစ်နေတာမဟုတ်ပါဘူးဟိုတကွာလုံးမှာပဲဒီလိုဟာမျိုးတွေရှိတတ်တယ်ကိုခေါင်းဆိုးလို့လည်းပို့ပြီးတော့တိတ်မှာပေါ့တတင်းသမားတွေကိုစီးအောင်တာပေါ့နီးမျိုးမျိုးနဲ့စီးအောင်နာမှန်းနဲ့နီးနေအောင်မှန်းကန်နဲ့နီးနေအောင်ရုပ်ကိုခေါင်းဆိုးပြောသူလိုပဲဟိုမော်ရယ်နိုင်ငံကတတင်းသမားတွေကညိုင်းနှုတ်နေသေးတယ်ဒါပေမဲ့လည်းငါကတော့ယုံကြည်မှုရှိပ
Arabian magazine and bro the cho see why back a light be pure out of decision up or no. Anna she did do other she did who ye down there to the back on the bro. Mankan teacher who a digam tabin and the bell light bro ye up you rally go. Be the way later three people do up or any name at the tame door, mommy. Yama Bima, data can set that way, Anna by the name Niza Duriga. A chow muson biabi, think by care, me eka pamanaha, tane chibi shideru, pyojavare. A jojang kailo mumshibe, pidu de tangani, eri lo tain you lumiao.
kawai pire ubri de agu nyama pima pelau ajuat ayamu siapa pula kamya? Eri hari hari asal dia kawai pire hari ubri di si de luar nale bare. Ero nanti ubri tu de luar malu busra nanti simple no. Tapi cuma ubri pinya seni top ya gara. Aku lesi tiba ubri ni sama makai ni ubri sebab eri hari sini lah. Oh dia ubri semua surau ngan itu. Soan ni. ဆောင်ရွက်ပြီးတော့ရေးယူတဲ့နေလုံးဝချင်ဒီဘတ်အတွက်ဒီမိုကရေစီခီးကြမ်းတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်ကိုဒီမှာနေကြနာအခွင့်ပြုပါခင်ဗျာအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ခင်ဗျာအခုဆက်လက်ပြီးမွန်တိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးမှာပါပြီးခဲ့တဲ့နှစ်ကရေးတိုက်စားပြီးကြိုးပြက်ခဲ့တဲ့ထိုင်းမြန်မာနယ်စပ်ဝင်းကကြေးရွာနဲ့ဆန်ကလာဘူးရီမြို့အကြားကတစ်သားတစ
င်းထုတ်တင်ပြထားပါတယ်ရှင်นําอาเตปรนุกบะฮะปักตุยฮะตอนชุกลอยออดกวนวงกะก็ปัดอาตุยอคอยฮอมโลเปรียงไซคนอมตุยเฮมันตุยญองเกเตก็ก็นิเทศกุนฮะก้าวมวนรอก็นวงกะตอโปรก็กิตอออกัดอราวคอยหน่อยเยก็ถ้าบ้าชนได้แล้วเต่าหาตอนชื่อก็ไม่ต่อละเจ้าเราเจ้าเราเราจะเจ้าเราหอดหมอเต่าช่างได้นี่ไซน์ขนมกันไตรโตหอดหนุ่ยซึ่งจวนโลชื่อปราณอวอเฮจับโตตุยตึงโตพอตอนอุเต่าเรซอยได้ฮาโลวีนมันเฮเซียงปู่โกนี่ชาหามได้โปรโปรนอฮารายบวนเดินกำร้อยนี่เกลโลต้าละยายปรอเปรียงไซน์ขนมหาตอนชื่อหนอก็เกลโลซ่อนตันจวาราวประกาศต่อยกอดบาตุยลอยลอยกันไตรไซน์ขนมสวักเกเกลียงไซน์ตอนชื่อหนอก็คิดลอยคุยว่ายมหนามรุ่งนิเดซะรอกวันเต่าไก่ระปรุหนายทบชนไตก็นิตาลายะเลียซอยซิมนุธานะเนเนเต่ากอมซัมไลส์มอยเต่ากอมกลิ้งจอบลิงวดเปอร์ใกล้เรกอมเลเปรียงประเชกประทุยปรัสนามูลเลเฮกต่อเต่าระรอกวันวังกะมีห้องซาหอมกุฏิมอนกลอนแต่ออดฮะเจ้าราวสังเขาอ่ะของออดปูก็เจ้าราวสังเขาอุ่นมังฮะแต่เหี่ยวกะติยะมอนปูกลอนติเจาะละบาปะซาวันสังเขาอะกิดะกลอนใจกูเลยบาฮอดหนูฮะตอนชูเนาะลำลายอตุยนี่เดซะกุนก็เผยตอกอมสมากำลวนอักลวนชิมองเซงละไปเซงซิมเตกอมตองเปรียงแค่คุยออดกอมอซวยกะมุยทีท่านหัวกลิ้งมวยตอเลอ้วนจิกเล็งด้วยเปรียงป้นกรอบซ่อนเลบรอนี่เดซะตอเฮเปรปรองตอกลิดะเรื่องมันครับก็ตอนปอดเนี่ยคือเชียแบบเซมในห้องการท่องเที่ยวกับเปล่าแบบเมาอากับมองเลยบอลกันดิได้คัดเข้าอย่างเงี้ยโอนกับกลางได้ตามว่าได้เดินสังกัดบุรีก็กวนมังกาก็ป้ายคราหลัวก็หัวบอดปอนกลมปอนจุกมีตาละฮะตอนหนอกก็เจ็ดหนุ่มอาจารย์ตลาอุตมะมหาเทได้ดรอปไซขนมโลเกิดกลึงพวกจุนามแปลงตัวสนามอาเปรอกิตาจุไลบ้าจ้าจ้ามก็แต่อโศนได้ทะแปะปอดอัลตูบัตฮะปอจูมีดาระฮะตอนชูหนอก็ตอฮะตอนกลอยออดอลิมก็มีเดิงเซมัวตุยนี่กําลังตามมองในฮะตอฮะตอนชูมวนกวนวังการะละมีฮอดนิมปะตายบัตบ้างิมปรองปรางตุยฮะก้าวมนตอบุเมกลายตอนตามองอระอาร์เอฟเอยมเย็นตันจาซีซั่นတွေကိုကြည့်ရှုနေရတာပါရှင်ပရိသတ်များရှင်ကျမတို့ RFA ကရုပ်မြင်သံကြားအစီအစဉ်တွေကိုအချိန်တိုးလှည့်ပြီးအချိန်တိုးချက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ညဘက်၈နာရီခွဲမှာပုံမှန်ထုတ်လွှင့်နေတဲ့အစီအစဉ်ကိုနောက်တစ်နေ့မနက်9နာရီခွဲမှာတစ်ချိန်နေ့လယ်တနာရီမှာတစ်ချိန်ပြန်လည်ထုတ်လွှင့်ပေးနေပါတယ်။ဒီအစီအစဉ်တွေကိုလက်ရှိထုတ်လွှင့်နေတဲ့ Asia Set 7ဂျိုရုနဲ့ New Skies ဂျိုရုတွေကနေဖန်ယူကြည့်ရှုနိုင်တဲ့အကြောင်းလည်းသိပေးရပါတယ်ရှင်။RFA ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင့်လဲဖန်ယူကြည့်ရှုနားဆင်နိုင်ပါတယ်။လိပ်စာကတော့ www.rfa.org/burmese ဖြစ်ပါတယ်။ဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာနေပဲပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေရှင်။